group ထဲမှာညီကိုမောင်မောင်များကျွန်တော်တို့တရားသေသနာကိုနေ့ရက်စင်တိုင်းနားထောင်နေကြတော့ညီကိုမောင်မောင်များယက်နီယက်ဝေးမှကျွန်တော်တို့ခရိယံယုံကြည်သူညီကိုမောင်မောင်မိသားစုဝင်များအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သချင်ပါတယ်ခရစ်တော်၌ကျမ်းမာချင်းငိမ့်တချင်းကောင်းကြီးမင်္ဂလာဒီဒီကနေ့ဟောကြားမဲ့ကျွန်တော်နဲ့တရားသေသနာကိုနားထောင်တော့မဲ့သူအရောက်စီတိုင်းပေါ်မှာတရားရည်တည်ရှိနေပါစေလို့အူဆုံးမေတ္တာပို့ဆုတောင်းချင်ပါတယ်ချစ်တော်ညီကိုမောင်တော်တို့ကျွန်တော်တို့နေ့ရက်စဉ်အတိုင်းဖရာသခင်ရဲ့ဂျေဇူးတော်ကိုခံစားရပါတယ်အထူးတစ်ဖြစ်ကျွန်တော်တို့တရားသီတနာအသက်ရှင်တော်နှုတ်ဘက်တော်ကိုအမြဲတမ်းဝင်ငါခွင့်ရတယ်လို့ကြားနာခွင့်ရတယ်ဒါဂျေဇူးတော်ပါပဲကျွန်တော်အပေါ်မှာဖရာသခင်ရဲ့ဂျေဇူးတော်တက်ရောက်လာတယ်လို့ဒီကနေ့တရားသီတနာကိုနားထောင်နေတဲ့သူတွေအားလုံးပေါ်မှာလည်းနေ့ရက်စဉ်အတိုင်းဖရာသခင်ရဲ့ဂျေဇူးတော်ကြီးမားလာပါတယ်အာမင်ဒါကြောင့်ဒီကနေ့ဒီချိန်မှာလေအားလုံးကိုစိတ်နှလုံးပြင်ဆင်လေအတူတကောအသက်ရှင်တော်နှုတ်ကပတ်တော်ကိုနားထောင်ဖို့ရန်အတွက်ဖိတ်ခေါ်ပါရစေ။အဲ့တော့ဒီကနေ့ကျွန်တော်တို့မဝင်ငါခင်လေးမှာအတူတကောဆုတောင်းဆက်ကပ်ကြပါစို့။မေတ္တာတော်ရှင်ဖဖရာကိုရောရဲ့ဂျေဇူးတော်ကြောင့်နေ့ရက်စဉ်အတိုင်းကြော်လွန်လာခွင့်ရတယ်။နေ့ရက်စဉ်အတိုင်းအသက်တော်အသက်တော်နေ့ရက်နဲ့အသက်တော်ကောင်းကြီးမင်္ဂလာကိုခံစားရတယ်။ဂျေဇူးတော်ချီးမွမ်းနေတန်ရှင်တော်ဝိညာဉ်တော်ဒီခုချိန်မှာလေကျွန်တော်တို့စားမဲ့ဝိညာဉ်အစာကိုကျွန်တော်တို့ကိုယ်တိုင်အစာကြည်စီပြီးတော့မှအတ္တမှာတီဆောက်เสียဖြစ်စေပါမိအကြောင်းအချိန်နာယူကိုကိုတော်လက်တော်ထဲမှာအနံ့တဲ့ခါမှာယေရှုနာမအဖြစ်ဆုတောင်းပါ၏အဖဖခင်အာမင်ချစ်တော်ညီကိုမောင်မတို့ကျွန်တော်တို့အမှုတော်ဆောင်တွေဟာဆိုလို့ရှိရင်တင်းသူတင်းသားတွေအပါအဝင်ယုံကြည်သူညီကိုမောင်တို့တွေအားလုံးကိုခွန်အားပေးခြင်းကျွန်တော်တို့တတိပေးခြင်းတမန်တရားကိုတွန်တင်ခြင်းအေးဝံဂလိဟောကြားခြင်းအမျိုးမျိုးလုပ်ရပါတယ်ဆိုတော့ဒီအမျိုးမျိုးထဲမှာတစ်ခုအပါဝင်ဖြစ်တဲ့တတိပေးခြင်းဆိုတာလည်းတစ်ခုအပါဝင်ဖြစ်ပါတယ်တချို့ကျွန်တော်တို့ယုံကြည်သူတချို့တွေထဲမှာခံယူမှုလွဲမားတဲ့အရာတွေတချို့ရှိပါတယ်နားလည်မှုလွဲတာတွေဆရာရင်သူများမားတာတော့မပြောတော့မပြောပါနဲ့ကိုယ့်ဟာကိုယ်မှန်တာပဲပြောပါလားလို့အဲ့လိုမျိုးပြောတဲ့သူရှိပါတယ်ကျွန်တော်ချင်းပြပါမယ်ညီကိုမောင်တို့ဥပမာလေးတစ်ခုပေးပါမယ်ကျွန်တော်တို့ကသူများမားတဲ့ဟာတွေကိုတွားတွားကြီးမှဝေဖန်နေတာမဟုတ်ပါဘူးကျွန်တော်တို့ညီကိုမောင်တွေလမ်းမလွဲအောင်ကျွန်တော်တို့တတိပေးနေတာဖြစ်တယ်ဥပမာအနေနဲ့ကျွန်တော်တို့မိသားစုထဲမှာကျွန်တော်မိဘလုပ်တဲ့သူတွေကအစားအသောက်တစ်ခုထဲမှာအစိတ်ပါနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီအစိတ်ပါနေတဲ့အစားအသောက်ကိုအားလုံးကိုပြောပြမလားမပြောပြဘူးလားဒါအစိတ်ပါတယ်နော်နေတော့မစားရဘူးနော်ပြောပြမလားမပြောပြဘူးလားပြောပြပါမယ်ညီကိုမောင်တို့ဘာကြောင့်လဲစားမီလို့ရှင်အစိတ်တင့်သွားမှာဆိုလို့ဟုတ်တယ်နော်ဒီတိုင်းပါပဲအမှုတော်ဆောင်မှန်တယ်ဆိုရင်စစ်မှန်တဲ့အမှုတော်ဆောင်ဆိုလို့ရှင်ကျွန်တော်တို့ယုံကြည်သူညီကိုမောင်တွေလမ်းမလွဲအောင်တတိပေးဖို့အင်မတန်အရေးကြီးပါတယ်ခွန်အားပေးတာပဲမဟုတ်ပါဘူးကျွန်တော်တို့ဆုံးမတာပဲမဟုတ်ပါဘူးကျွန်တော်တို့တမန်တရားကိုတွန်တင်တာပဲမဟုတ်ပါဘူးတတိပေးတာလည်းတစ်ခုအပါဝင်ဖြစ်ပါတယ်တမဟောင်းကျမ်းကနေတမတိကျမ်းအထိကြည့်မယ်ဆိုဘုရားသခင်ရဲ့လူတွေကဘုရားသခင်ရဲ့စကားကိုတွန်တင်တဲ့အခါမှာတတိပေးစကားတွေအကျဉ်းချင်းပြောပါတယ်โอเคဒီဟာမားတယ်နော်ဒီဟာမားတယ်နော်ဒီဟာဒီလိုဖြစ်တယ်နော်ဆိုပြီးတော့မှဒါကြောင့်ဒီကနေ့ကျွန်တော်အမှုတော်ဆောင်တွေရဲ့တာဝန်ဟာစစ်မှန်တဲ့အမှုတော်ဆောင်ဟာမားတဲ့အရာကိုမားတယ်ဆိုတဲ့အကြောင်းရေးရဲတောက်ထောက်ပြရေးရမယ်ဒီလူကမားတယ်ကွာဆိုပြီးမှဝေဖန်နေတာဆိုတာထက်နေတော့အားလုံးတွေတတိထားတော့ဒါကတော့မားတယ်ဆိုတာပိုပြီးမှအရေးကြီးတယ်ဆိုတော့အမှုတော်ဆောင်တွေကမားတယ်မှန်တယ်ဆိုတဲ့ဟာကိုချပြမယ်ကျွန်တော်တို့ရွေးချယ်မှုကတော့ယုံကြည်သူတွေရဲ့လွတ်လပ်ခွင့်ဖြစ်တယ်မားတဲ့အရာကိုတော့ရွေးချယ်မိတယ်ဆိုလို့ရှိရင်ကျွန်တော်တို့မားတဲ့ကျွန်တော်တို့တုံ့ပြန်မှုပြန်လဲဖြစ်လာမယ်မားတဲ့အရာကိုတော့စားမိတယ်ဆိုလို့ရှိရင်အစိတ်ဖြစ်လာမယ်ဘိုက်နာလာမယ်ဝမ်းရှော့လာမယ်နောက်ဆုံးကျွန်တော်တို့တည်တဲ့အထိဖြစ်လာနိုင်တယ်ဝိညာဉ်ရေးရာကိုပြောတာဖြစ်တယ်ဒါကြောင့်ချစ်တော်ညီကိုမောင်မတို့အစိတ်တင့်တဲ့တရားသီတနာအစိတ်ပါတဲ့ဒီဩဝါဒတွေကိုရှောင်ဖို့ရန်အတွက်ကျွန်တော်ဒီကနေ့ထပ်မံပြန်လဲတတိပေးခြင်းနဲ့ခွန်အားပေးခြင်းနဲ့ဆိုတော့ဒီကနေ့အဓိကဝင်ငါမဲ့ခေါင်းစဉ်ကအနန္တတကိုးရှင်အသင်းရဲ့အလွဲများဆိုတဲ့မနေ့ကဝင်ငါသွားတဲ့အချက်ရဲ့ဒုတိယအပိုင်းဖြစ်ပါတယ်အနန္တတကိုးရှင်ဆိုတာကမိစ္ဆာအယူဝါဒဖြစ်တယ်လို့ကျွန်တော်မနေ့ကတတိပေးပြီးပါပြီမိသားစုတွေကိုလည်း share ပေးပါလို့ကျွန်တော်အားလုံးကိုတောင်းဆိုထားတယ်။ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ sharing လုပ်ခြင်းအဖြစ်သူတို့တွေကိုကယ်တင်နိုင်တယ်။ဆိုတော့တချို့တွေကပြောမယ်ဆရာကြီးသူတို့ကဘာမားလို့လဲဆိုတဲ့အရာကိုတိတိကျကျလေးသိချင်တဲ့သူရှိမယ်။
ဆိုတော့သူတို့ဘာမားလဲဆိုတဲ့အရာကိုကျွန်တော်နည်းနည်းလေးဒီကနေ့ရှင်းပြပါမယ်။မရှင်းပြခင်မှာကျွန်တော်ဒီကနေ့အခြေပြုခြင်းတကြံဖြစ်တဲ့ဂလာတိဩဝါဒစာခန်းကြီး၁ငယ်၆ကနေ၈ကိုရှင်းပြပါမယ်။အာဖတ်ပြပါမယ်။အားလုံးနားထောင်ထားပါ။ခရစ်တော်ကြီးယေရှုတော်အားဖြင့်သင်တို့ကိုခေါ်တော်မူသောသူနှင့်ဤမြလောက်မြင်မြင်ခွာ၍သင်တို့သည်အခြားသောဧဝံဂေလိတရားကိုခံယူကြတော့ကြောင့်ငါသည်အံ့ဩခြင်းရှိ။ထိုဧဝံဂေလိတရားသည်ဧဝံဂေလိတရားမဟုတ်သင်တို့ကိုနောက်ရှက်၍ခရစ်တော်၏ဧဝံဂေလိတရားကိုမောက်လန်ခြင်းတော်သူအချို့ရှိကြ၏တို့တော်လည်းသင်တို့အားငါဟောပြောတော်ဧဝံဂေလိတရားမှတပါအခြားသောဧဝံဂေလိတရားကိုငါတို့သည်ဟောပြောတော်၎င်းကောင်းကင်ဘုံမှလာတော်ကောင်းကင်တမန်ဟောပြောတော်၎င်းဟောပြောတော်သူသည်ကျိန်တော်မူခြင်းကိုခံစေချက်တော်ညီကိုမောင်မတို့ဒီကျမ်းချက်ကအဓိကဘာကိုပြောနေတယ်လဲဆိုတော့တမန်တော်ခေတ်ကာလကတည်းကအခြားသောဧဝံဂေလိဆိုတာရှိတယ်ကျွန်တော်တို့ယုံကြည်ထားတဲ့ကြားထားတဲ့ဟာနဲ့တူတလိုလိုနဲ့တကယ်မတူတဲ့အရာတွေအများကြီးအဲ့ဒီအချိန်ကလေးကရှိနေတယ်။ဧဝံဂေလိတရားဆိုပေမဲ့လည်းအခြားသောဧဝံဂေလိတရားဖြစ်နေတယ်။တမန်ကျမ်းစာတွေကကျွန်တော်တို့ကိုတွန်တင်နေတဲ့ဧဝံဂေလိကျွန်တော်တို့ကြားဖို့နားဝဖြစ်နေတဲ့ဧဝံဂေလိတရားမဟုတ်ဘဲနဲ့ထူးထူးဆန်းဆန်းကြီးဖြစ်နေတယ်ဆိုရင်တတိထားပါ။ချက်တော်ညီကိုမာမတို့ဒါကြောင့်ဒီလူတွေကတဲ့ Okay ဒီလူတွေကတမန်တော်တွေကအဲ့လိုဟောလိုက်ရင်တော့မှလက်မခံနဲ့လို့သူတို့ဟာသူတို့ပြောထားတယ်နော်တမန်တော်တွေကနောက်ပြီးတော့မှတမန်တော်တွေမကလို့ကောင်းကင်တမန်လာဟောရင်တော့မှတဲ့ကျွန်တော်တို့ခံယူထားတဲ့အင်းဝင်ကလေးနဲ့မတူဘူးဆိုလို့ရှိရင်တဲ့ကြိန်ချင်းကိုခံထိုက်တယ်တဲ့ Okay ကြိန်ချင်းခံထိုက်တယ်လက်မခံနဲ့လို့ပြောထားတာဖြစ်တယ်ဒါကြောင့်ဘလောက်ကြီးမားတဲ့အမှုတော်ဆောင်လည်းဖြစ်ဖြစ်ဘလောက်နာမည်ကြီးတဲ့အာတိတ်ခါတော်ရဆရာပဲဖြစ်ဖြစ်ဘလောက်အချိန်အဝါကောင်းတဲ့ဆရာကြီးပဲဖြစ်ဖြစ်ကျွန်တော်တို့ကြားဘူးတဲ့ဒီဧဝံဂေလိတရားမဟုတ်ပဲတမန်ကျမ်းစာတွေကအရာမဟုတ်ပဲနဲ့တမန်ကျမ်းစာကိုယူပြီးတော့မှတခြားအရာကိုရှောက်ရှောက်အနက်ဖွင့်ပြီးမှပြောနေတယ်ဆိုရင်တတိထားပါဆိုပြီးတော့မှဒီကျမ်းစာကတတိပေးနေတယ်ဆိုတော့ဒီကျမ်းစာအဓိကတတိပေးနေတာအများကြီးတရားတစ်ခုကတော့ဒီကနေ့အနန္တတကုရှင်အသင်းဆိုတဲ့မိတ်ဆာအယူလွဲဒီအဖွဲ့ကိုပြောတာဖြစ်တယ်အနန္တတကုရှင်ဆိုတာကမှန်ပါတယ်ချက်တော်ညီကိုမောင်တို့နာမည်ကမှန်တယ်ကျွန်တော်တို့အမြင်မမားဖို့ခံယူမှုမမားဖို့လိုတယ်နော်အနန္တတကုရှင်ဆိုတာကမမားဘူးနော်မှန်တယ်နော်နာမည်ကမှန်တယ်ဒါပေမဲ့အဲ့ဒီမှန်တဲ့တမန်ကျမ်းစာထဲမှာရှိတဲ့ဖခင်သခင်ရဲ့နာမဖြစ်တဲ့မှန်ကန်တဲ့ဒီအနန္တတကုရှင်ဆိုတဲ့နာမည်ကိုလွဲမားစွာယူသုံးလိုက်တဲ့ဒီအသင်းအဖွဲ့ကြောင့်ဒီအဖွဲ့ကမားတယ်ဆိုပြီးမှကျွန်တော်တို့ကပြောရတာဖြစ်တယ်နာမည်ကအမှန်ဆိုမမားဘူးနော်အနန္တတကုရှင်ဆိုတာဘုရားသခင်ရဲ့နာမပဲဒါမှဒါခံယူမှုမမားဖို့လိုတယ်ဒါပေမဲ့ဒီအနန္တတကုရှင်ဆိုတဲ့နာမည်ကိုလွဲမားစွာအသုံးပြုတဲ့အဖွဲ့တစ်ဖွဲ့ကြောင့်ဒီအဖွဲ့ကမားတယ်ဆိုပြီးတော့ကျွန်တော်တို့ကပြောတာဒီအဖွဲ့ကိုမားတာသူတို့နာမည်ကမမားဘူးဒီအဖွဲ့ကမားတာโอเคဆိုတော့ဒီအဖွဲ့ကဘာတွေမားတယ်လဲဆိုတော့ကျွန်တော်တို့သူတို့ရဲ့ကျမ်းစာဖြစ်တဲ့နှုတ်ကပတ်တော်ဒီလူစာတိနိုင်ပေါ်လာ í ဆိုတဲ့ကျမ်းစာကိုကျွန်တော်လေ့လာလိုက်တဲ့အခါမှာအချက်15ချက်လောက်ကျွန်တော်တို့လွဲမားနေတာတွေ့တယ်ဒီထဲကကျွန်တော်တို့အချက်10ချက်ကျော်ကျော်ကိုကျွန်တော်အားလုံးနဲ့ဝေငှချင်းနဲ့ရှင်းရှင်းလင်းလင်းသိအောင်ပေါ့လေနော်သူတို့ရဲ့အဓိကအမားကနံပါတ်1တခုကသူတို့ကတမာကျမ်းစာကိုလက်မခံပါဘူးအကုန်လက်မခံဘူးတချို့လက်ခံတယ်တမာကျမ်းစာဟာခင်းနောက်သွားပြီးလူရေးထားတာဖရားရဲ့မုတ်သွင်းခြင်းမဟုတ်ဘူးဒါကြောင့်ဒီကျမ်းစာကိုအယုံကြည်မရှိရဘူးဆိုပြီးမှတုံတင်တယ်ဒါသူတို့ပထမတစ်ချက်မားတာဆိုတော့ဒုတိယတစ်ချက်အနေနဲ့သူတို့မားတာကအာတမာကျမ်းစာကိုယုံကြည်နေသေးတဲ့သူတွေဟာလိန်ခံထားရပြီးတော့မှအလိန်ခံရပြီးတော့မှသူတို့ရေးတဲ့ကျမ်းစာအစ်စ်ဖြစ်တဲ့နှုတ်ကပတ်တော်ဒီလူစာတိနိုင်ပေါ်လာဤဆိုတာကမှပဲအမှန်ဆုံးဖြစ်ကြောင်သူတို့ကအာမားကတ်တင်းစင်းတယ်ဒါကြောင့်တတိထားပါဒါလည်းသူတို့ရဲ့အမားပဲပို့ပြီးတော့မှမားတာကသခင်ယေရှုခရစ်တော်ဟာဖန်ဆင်းရှင်မဟုတ်ဘဲနဲ့ဖန်ဆင်းခံလူသားတာဖြစ်တယ်ဆိုပြီးမှသူတို့ကသုံးသိတယ်ဒါလည်းသူတို့ရဲ့အမားရှင်းရှင်းလင်းလင်းကျွန်တော်တို့နားလည်ခံယူရမယ်သူတို့အမားတွေကအမားတစ်ခုဖြစ်တယ်။နောက်ခုကယေရှုခရစ်တော်ဟာရှင်ပြန်ထမြောက်ခြင်းမရှိဘူးလို့သူတို့ယတိပြက်ညင်းဆိုထားတယ်။ဒါလည်းအင်မတန်မာယွန်းတဲ့အရာပဲ။နောက်တစ်ခုကမနေ့ကကျွန်တော်တို့ပြောသွားတဲ့အတိုင်းပဲသခင်ယေရှုခရစ်တော်ဟာတဲ့ပထမတစ်ခါလာတဲ့ခါမှာအမျိုးသားကိုလုံးနဲ့လာတယ်တဲ့။အခုနိုင်ငံတော်ခင်မှာတယုတ်ပြည်ကတယုတ်မှအမျိုးသမီးကိုလုံးနဲ့လာပြီးတော့မှဇာတိလာခံတယ်တဲ့။ဒါကြောင့်ကြားမတန်းသူဆိုတဲ့အဟာကိုပြေဆုံးဖို့ရန်အတွက်သူလာတာဖြစ်တယ်ဆိုမှတလွဲတုံတင်တယ်။ဒါကြောင့်နောက်ဆုံးတော့ကာလဖြစ်တဲ့ဒီတယုံမရန်ရှန့်ပင်းကိုလက်ခံမှယုံကြည်မှပဲကယ်တင်ခြင်းရမယ်ဆိုပြီးမှယုံကြည်သူတွေကိုပဲလာယူမှမြူဆွေတာဖြစ်တယ်။ဒါလည်းအယူလုံးဝမားတဲ့အရာတစ်ခုဖြစ်တယ်။
နောက်ပြီးတော့မှဝိညာဉ်တော်ဖရာကျွန်တော်တို့ယုံကြည်တာဒီခမီးတော်တားတော်တန်ရှင်တော်ဝိညာဉ်တော်သုံးပါးတဆူဖရာသခင်ကိုယုံကြည်တာဖြစ်တယ်ဒါကိုဒီအနန္တတကိုရှင်ဖရာသခင်အတင်းတော်ဆိုတဲ့မိစ္ဆာအယူလွဲအဖွဲ့ကလက်မခံပါဘူးဝိညာဉ်တော်ဖရာဟာဖရာမဟုတ်ဘဲနဲ့ခမီးတော်ရဲ့အလုပ်တာဖြစ်တယ်ဆိုပြီးတော့မှအဲ့လိုခံယူတယ်ဘာနဲ့တူလဲဆိုယေဟောဝါကျွန်တော်တို့အခုအယူလွဲအများကြီးထ
ော့ဖျားမဟုတ်ဘူးလို့သူတို့ခံယူတယ်။ဟိုအိမ်ဒီမှာလာဘူးလားမသိကျွန်တော်တို့ဆိုရင်လာဘူးတဲ့အိမ်ထိကိုအခုတရားတည်တနာနားထောင်နေတဲ့သူတွေလည်းအိမ်ကိုလာခံရဘူးမှာပဲ။တန်တန်ပြက်ပြက်လေးဝန်ထားပြီးတော့မှနောက်ဆုံးတော့ကာလအကြောင်းတွေလာဝင်ရမယ်။ကျွန်တော်တို့ဟာယေဟောဝါအသင်းတော်ရဲ့တသက်ခံတွေဖြစ်တယ်ဆိုပြီးမှလာမိတ်ဆက်ပြီးမှပြောမယ်။ဒါတွေလည်းလက်မခံပါနဲ့လို့ကျွန်တော်ဒီကနေကြုံတုံးပြောလိုက်ပါတယ်ဒီလူတွေကလည်းလုံးဝအယူလွဲဖြစ်ပါတယ်ကျွန်တော်တို့နဲ့လုံးဝမတူပါဘူးသူတို့ကတော့တူတယ်လို့ပြောပေမဲ့လည်းကျွန်တော်တို့နဲ့လုံးဝမတူပါဘူးအစိတ်ပါတဲ့ယုံကြည်မှုဖြစ်ပါတယ်နောက်ပြီးတော့မှခုနကျွန်တော်ပြောတဲ့ဒီအနန္တတကုရှင်ဘုရားသခင်အတင်းတော်ဆိုတဲ့မိစ္ဆာအယူလွဲကသူတို့လွဲမှားတဲ့ခံယူချက်တချို့ရှိပါသေးတယ်သူတို့မှာကဗတိဇံခံစရာမလိုဘူးပွဲတော်လည်းစားစရာမလိုဘူးအေးဝံကလေးလည်းလှုပ်စရာမလိုဘူးအတင်းတော်လည်းမလိုဘူးအလူငွေလဲသူတို့ထည့်ဆရာမလို့ဆဲဖို့တဖို့လဲထည့်ဆရာမလို့သူတို့ထဲမှာပါဝင်တာကြာပြီဆိုလို့ရှိရင်တော့တင်ရှာထားတဲ့ပတ်စံအားလုံးကသူတို့လူပေးရမယ်တင်မီပောက်ကိုလဲထောက်ပံ့လို့မရတော့ဘူးတင်မီပောက်ကိုလဲစာတန်လို့သူတို့ကသတ်မှတ်ခိုင်းတယ်စသဖြင့်ပေါ့လေတတိအင်မတန်ထားဖို့လိုပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့နိုင်ငံတော်ခေတ်ရောက်ပြီလို့သူတို့ကခံယူတယ်မနေ့ကဒီအကြောင်းလဲပြောပြီးသွားပြီနော်အာယေရှုနာမနဲ့ဆုတောင်းဖို့မလိုတော့ဘူးလို့သူတို့တုံတင်တယ်တတိထားနော်တကယ်လို့ယေရှုနာမနဲ့ဆုတောင်းစရာမလိုတော့ဘူးအနန္တတကုရှင်ဘုရားသခင်ရဲ့နာမနဲ့ဆုတောင်းရမယ်လို့တုံတင်လို့ရှိရင်အမြန်အဲ့ဒီလူတွေနဲ့ရှောင်ပါဒါကတော့အခုဆရာပြောနေတဲ့အယူလွဲပဲတတိထားပါနော်နောက်တစ်ခုကကြတော့ဂျေဇုတော်ခေကုံသွားပြီလို့သူတို့ကတုံတင်တယ်ယုံကြည်သူတွေကိုအင်္ဂလိပ်ထပ်လုပ်စရာမလိုတော့ဘူးလို့သူတို့တုံတင်တယ်ယုံကြည်ပြီးသားခရစ်ယာန်တွေကိုပဲမြူဆွေရမယ်တယုံမဟာယေရှုပဲဆိုပြီးတော့မှယုံကြည်လာအောင်မြူဆွေရမယ်ဆိုပြီးမှတုံတင်တယ်နောက်ဆုံးတစ်ခုကပူဆိုးတယ်โอเคအမှုတော်ဆောင်ဖို့ရင်အတွက်လိန်လို့ရတယ်အတူအောင်လှုပ်လို့ရတယ်သူများကိုရှောက်ရှောက်ပြောလို့ရတယ်ဟန်ဆောင်ကောင်းလို့ရတယ်เนาะနောက်ပြီးတော့မှကောင်းကင်တင့်မြေကြီးတိတ်ကမရှိဘူးလို့သူတို့တုံတင်တယ်ကောင်းကင်တင့်မြေကြီးတင်းနဲ့ကောင်းကင်နိုင်ငံဟာအခုကျွန်တော်တို့နေတဲ့ကဘာပဲဆိုပြီးမှသူတို့ကလို့တုံတင်တယ်ဒါကြောင့်အင်မတန်တတိထားရမယ့်အယူလွဲဖြစ်ပါတယ်ဒီအယူလွဲကကျွန်တော်ဘာကြောင့်နှစ်ရက်ဆက်တိုက်အားလုံးကိုတတိပေးနေရလဲဆိုတော့ဒီအယူလွဲကလက်ရှိonline တုံးနေတဲ့သူတွေအများဆုံးတိုက်ခိုက်ခံရတဲ့အများဆုံးမြူဆွဲခံရတဲ့အဖွဲ့ဖြစ်ပါတယ်မပြောတတ်ဘူးတော့ကျွန်တော်တို့မိသားစုထဲမှာတော့ဘယ်နှယောက်ပါဝင်နေလဲမသိဘူးတတိထားပါအဲကျွန်တော်တို့စကားမပြောတတ်တဲ့တေးလို့မပြောတတ်တဲ့သူတော်မှဘာသာပြန်နဲ့လာပြီးတော့မှမြူဆွဲတာဖြစ်တဲ့တတိအင်မတန်ထားပါဒါကြောင့်နောက်ဆုံးတော့ကာလမှာဒီຢာတွေပေါ်လာမယ်ဆိုတော့ပြောပြီးသားပဲကျွန်တော်တို့မပါသွားဖို့လိုတယ်ပါသွားလို့ရှိရင်တော့သွားပြီဟုတ်ဒီຢာရီနဲ့ပတ်သက်ပြီးတော့မှနောက်ထပ်မေကွန်မေးချင်တယ်နားလေချင်တယ်အသေးစိတ်သိချင်တယ်ဆိုကျွန်တော်အကောက်ကိုလာအပ်ပြီးတော့မှမေးမြန်းလို့ရတယ်တိုင်ပင်လို့ရတယ်ဆွေးနွေးလို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်အားလုံးကိုပြောပြချင်တယ်ကျွန်တော်အကောက်ကိုမသိဘူးဆိုလို့ရှိရင်လည်းကျွန်တော်အခုဖုန်းနံပါတ်ပြောပေးမယ်ကျွန်တော်ဖုန်းနံပါတ်ကိုလည်းဆက်ပြီးတော့မှဒီပါလေယုံကြည်ချင်းဆိုင်ရာမေကွန်အခုဒီမေကွန်ရောတခြားမေကွန်ရောမေးလို့တိုင်ပင်လို့ရတယ်ကျွန်တော်ဖုန်းနံပါတ်က39 143499ဖြစ်ပါတယ်ကျွန်တော်ဆရာရဲမင်းဖြစ်ပါတယ် Facebook မှာကတော့ရဲမင်းဗရမားမြေဆိုပြီးမှစာရေးပါတယ်အားလုံးကိုအထူးပဲကြိုဆိုပါတယ်ယုံကြည်ခြင်းနဲ့သက်ဆိုင်တဲ့မေးခွန်းတွေဖုန်းဆိုင်မှာမေးလို့ရတယ်လို့ Facebook မှာလည်းမေးလို့ရတယ်လို့ WeChat မှာလည်းမေးလို့ရတယ်ဆိုတဲ့အကြောင်းကိုအားလုံးကိုကြိုတင်ကြေညာချင်ပါတယ်ဆိုတော့ဒီကနေ့နောက်ဘက်တော်ကိုဒီများလောက်ဤများလောက်နဲ့ပဲရက်နာမှာဖြစ်တယ်ဏိကုံချုပ်နေနဲ့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ကျောင်းဒီကနေ့ဟောကြားသွားတဲ့ခေါင်းစဉ်ကအနန္တတကုရှင်အသင်းတော်မိတ်ဆာအယူလွဲရဲ့အဓိကအလွဲတွေကိုကျွန်တော်တို့ပြောသွားတယ်။အဓိကအလွဲတွေအများကြီးပြောသွားတယ်။ဘာကြောင့်ဒါတွေပြောနေရတာလဲဆိုတော့တတိပေးနေတာဖြစ်တယ်။ Okay ဒီအသင်းတော်ကတော့မကောင်းပါဘူးဟိုဟိုဒီဒီဝေဖန်နေတယ်ဆိုတာထက်ဒီရဲ့တုံတင်မှုကအစိတ်ပါတယ်ဆိုပြီးမှယုံကြည်သူအားလုံးကိုကျွန်တော်တို့ကတတိပေးနေတာဖြစ်တယ်။ Okay တတိပေးပြီးကိုကခံယူပြီးနားလည်ပြီးဆိုလို့ရှိရင်သူတို့နဲ့ပါဝင်မပါဝင်ဆိုတာကတော့မိမိကိုယ်တိုင်ရဲ့လွတ်လပ်ခွင့်ပါပဲ
လူတိုင်းကမိမိကိုယ်တိုင်လွတ်လပ်ခွင့်ရှိပါတယ်ယုံယုံမယုံယုံလိုက်မှာသွားမပါသွားလှုပ်လှုပ်မလှုပ်လို့ကိုယ်တိုင်ရွေးချယ်ခွင့်ရှိတယ်လွတ်လပ်ခွင့်ရှိတယ်ဒါပေမဲ့တတိထားရမှာကကျွန်တော်တို့ရဲ့ရွေးချယ်လိုက်တဲ့လွတ်လပ်ခြင်းပေါ်မှာတရားရခိုင်နှုန်းကျွန်တော်တို့ကတာဝန်ယူရမှာဖြစ်ပါတယ်ဒါကြောင့်ချက်တော်ညီကိုမောင်မတော်တို့ဒီတတိပေးခြင်းဒီဝေဖန်နေတယ်ဆိုတာထက်တတိပေးနေတယ
မှလမ်းမှန်လို့ရောက်ပါစေလို့ဆုတောင်းမေတ္တာပို့ပါရစေ။အာမင်။